2014မတ်လကုန်ကစပြီးမြန်မာနိုင်ငံမှာသံကောင်းစင်းကောက်ခံတာတွေလှုပ်သွားမှာဖြစ်ပြီးတော့အရင်ကပဋိပက္ခဖြစ်ပွားခဲ့တဲ့တိုင်းသားဒေသတွေအထိကောက်ခံတာတွေလုပ်နိုင်တော့မှာဖြစ်တဲ့အကြောင်းလူဝင်မှုကြီးကြပ်ရေးဌာနပြည်ထောင်စုဝန်ကြီးဦးခင်ကြီးက VOA ကိုပြောပါတယ်အရင်နှစ်30ကာလတုန်းကအခြေအနေနဲ့မတူတာကြောင့်လုပ်ငန်းနှစ်ဆပုံလို့ရမယ့်သဘောရှိတယ်လို့လည်းပြောပါတယ်ပြည်ထောင်စုဝန်ကြီးဦးခင်ကြီးကို VOA သတင်းတောက်ကိုရော်နီငိမ့်ကတီးတန့်တွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာအခုကျွန်တော်တို့ဟိုလွတ်လပ်ရေးရပြီးနောက်ပိုင်းပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာအခုကောက်မဲ့ပုံစံပြည်လုံးကျုပ်အစ်စ်နိုင်ငံစင်းကောက်ဝင်ခြင်းက1983ခုနှစ်မှာတချိန်ကောက်တယ်ဟုတ်ကဲ့နောက်10နှစ်ချားပြီးတော့အခု1983မှာတချိန်ကောက်တယ်အဲ့ဒီနောက်ပိုင်းမှာဆော့ဆော့ဟိုပြောသလိုပဲနှစ်ပေါင်း30ကျော်ကြာမကောက်နိုင်ဘူးပေါ့ဟုတ်ကဲ့ဆိုတော့ရင်းနှစ်ပေါင်း30ကျော်ကောက်တဲ့အချိန်တုန်းကကျွန်တော်မှတ်မိတော့က1983ကောက်တုန်းကအဲ့တော့လူကြီးက28တန်းကျော်ကျော်လောက်ရှိတယ်ပေါ့ဟုတ်ကဲ့အခုကြတော့ကျွန်တော်တို့ခံမှန်းတွက်ချက်ဘူးရနှစ်စဉ်နှစ်စဉ်ကျွန်တော်တို့ first October မှာတိုင်းပြည်သူတွေခံမှန်းတွက်ချက်တင်ပြကြတာရှိတယ်။ခုတော့63တန်းကျော်ကျော်2013ခုနှစ် October 1ရက်နေ့ခံမှန်းချက်ပေါ့ရှိတယ်ဆိုတော့နှစ်ဆလောက်ဟုတ်ပြန်လာတယ်ဆိုတော့နှစ်ဆကျော်ကျော်ပုံများတယ်အဲ့တော့ workload အပြင်တော့စကင်2083ခုနှစ်လုတ်တဲ့လုပ်ငန်းနဲ့အခုလုတ်တဲ့လုပ်ငန်းက workload နှစ်ဆလောက်ပုံများတယ်လို့ဒီလိုပြောလို့ရတာဟုတ်ကဲ့ဒါကပရမဆုံးထူးခြားချက်ပေါ့ဒုတိယကထောင်ကွာချစ်စတဲ့ကိုနေကောက်တော့ကျွန်တော်တို့ကအကုန်လုံးကိုကျွန်တော်တို့လူအင်အားမင်းတွေနဲ့ပဲလုပ်ခဲ့ကြတာပေါ့။စည်ရင်ကောက်တာတွေဖြည့်တာတွေသွေးတာတွေတိမ့်တာတွေစသဖြင့်တွေလုပ်ခဲ့ရတာပေါ့။အခုကျတော့ကျွန်တော်တို့ရဲ့ဟိုလုပ်ငန်းစဉ်ကကုလသမဂ္ဂရဲ့2010 round ခေါ်တာပေါ့။2010ကနေ2020အထိကောက်မဲ့နိုင်ငံတွေကိုအကူအညီပေးအစီအစဉ်မှာပါသွားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဲလူလုံအားနဲ့ကိုနည်းပညာနဲ့ကိုတဝက်စီလုံးမဲ့စနစ်ဖြစ်လာတယ်။ကွာခြားချက်ကလည်းအဲ့တော့ကွင်းထဲကိုဆင်းပြီးတော့ကောက်မဲ့စည်ရင်းကောက်တွေရရေးမှတ်တဲ့မှတ်တမ်းမှတ်ရတွေကိုကျွန်တော်တို့ရုံးချုပ်ကိုပြန်ပို့လိုက်တဲ့အခါမှာရခိုင်လိုလက်နဲ့ပြန်ကူတာမဟုတ်တော့ဘင်းနဲ့ဟို OMR ဆက်လို့ခေါ်တာပေါ့ Optical Mark Recognition ဆိုတာအဲ့ဒီစက်ထဲကိုထည့်လိုက်တဲ့ပြိုင်နဲ့ဒီကိင်္ဂနာတွေကစာသားပြည့်ကြောင်းတော့စသည်ဖြင့်ပေါ့နော်နည်းပညာအတူပြုတဲ့စနစ်ကိုဒါပြောင်းပြီးတော့ကောက်ပါတယ်ဒါလည်းဒုတိယကွာချက်ပေါ့လေနောက်တစ်ခုကကောက်တဲ့မူပေါ့ကောက်တဲ့မူဆိုတော့ရခိုင်လုံးကတစ်ကမ္ဘာလုံးမှာတုံးနေကြတာကนี่นี่ชื่ออะไรบ่ครับดีจูรีเมธอดก็ครับดีจูรีเมธอดสรว่าณีเมยอย่างมากောက်ดาสรณีเมยก็กောက်ดึกสรเนเนลีชุบทุ้ยตัวเนเนภูมิมาจนสรว่าสรจนมีตาสรว่ายางกุมาณีเลยสรว่าสรครับจนว่าณีภิโรมาตาวันทัดส่องเลยสรจนกูยางกุมากောက်มล่ะณีภิโรมากောက်มล่ะสัตว์ติภิดีโลชุบชุบทุ้ยตัวเนเนเอ้อตะกองซินเยหมู่ว่าโหมะทัดมะจันสยิมันโหลပြောได้ตัวจอกดีโลชุบชุบทุ้ยဖြစ်ได้สรเกงกะนะมามันได้อยู่บ่ดอกอะกูกောက်มาสนิทกะดีเฟโตเมธอดဒီဘက်တို့မသက်ဆိုတာတွေ့တဲ့အရာမှာတွေ့တဲ့လူကောက်တဲ့စနစ်ပေါ့ကျွန်တော်တကောင်စီရင်ညွှန်းချက်ရေးလို့ပြောတယ်ဆိုတော့ခင်ဗျားပြောသလို2011ခုနှစ်မလ29ရက်နေ့ညတကောင်ဝချင်းကိုရင်ညွှန်းချက်လို့ထားလိုက်ပြီးတော့အဲ့ဒီအချိန်မှာရှိနေတဲ့လူတွေအဲ့ဒီအချိန်မှာလူတွေဘယ်ရောက်နေလဲဆိုတာကို30ရက်နေ့မနေ့9ရက်နေ့စပြီးတော့ဒီ plus 10ရက်နေ့ညနေ9:00နာရီ6:00နာရီဒီပေါ့လေချမ်းပြီးတော့6:00နာရီဒီပေါ့အဲ့ဒီတွေ့မှာကောက်သွားမယ်စနစ်ကတွေ့တဲ့လူတွေ့တဲ့ရမှာကောက်တဲ့ default စနစ်ကိုဟုတ်ကဲ့တော်ပြီးတောက်ပဲဟိုကောက်သွားမယ်ဟာဒါလေးတွေကနည်းနည်းလေးကွာခြားချက်ကြီးတာပေါ့နောက်တစ်ခုကလည်းဟို1983ခုနှစ်နောက်ဆုံးကောက်ခဲ့တဲ့ကောင်ကလူခွေနဲ့ပေါင်း30ကောက်ခဲ့တယ်ဆိုပေမဲ့လို့အချို့ဒီပြိပကနေမြေတွေမှာမကောက်နိုင်တာတွေပါတယ်အခုကြတော့နိုင်ငံတော်အစိုးရအဖွဲ့တွေကအားလုံးသိတဲ့အတိုင်းပဲเนาะ2018ခုနှစ်မတ်လ30ရက်နေ့မှာနိုင်ငံတော်တာဝန်ယူပြီးတဲ့အခါမှာဒီ National Reconciliation လို့ခေါ်တဲ့အမျိုးသားရေးကြဆေးလုပ်ပါတော့အဓိကထားဥတည်ဆောင်လာတဲ့အတွက်ကြောင့်ကျွန်တော်တို့တိုင်းသားလက်နက်ကိုင်ဖွဲ့စည်း16ဖွဲ့နဲ့14ဖွဲ့နဲ့လည်းအလာဒီဒီအဖြစ်ကဲစိတ်လက်မှတ်ရေးထိုးနေတဲ့သဘောဘာလို့ရှိလဲကုစုတာ nationwide စီစွဲအကော့ထိုးနိုင်အောင်နော်တနင်္ဂနွေလုံးအဖြစ်ကဲစိတ်စာချုပ်ထိုးနိုင်အောင်ကြိုးပမ်းနေတဲ့ကာလပြည်တော့ဘာပဲပြောပြည်တွင်းငြိမ်းချမ်းရေးနဲ့အမျိုးသားစီလုံးညီညွတ်ရေးတိုင်းရင်းသားညီညာစီလုံးပေါင်းနေအရှိန်ကုန်ရနေတော့ခဏိတော့ကျွန်တော်တို့ကပြိပကနေပြည်တော်ဝင်ကောက်လိုက်နိုင်တယ်ပေါ့နော်များများဝင်ကောက်လို့အထူးဖြစ်ကျွန်တော်ဆိုရင်အလာပြည်တော်စုစီညီညာရေးပုံစံရေးလုံခြုံရေးကော်မတီဖွဲ့ဖြစ်တော့ကေနုနေပြည်တော်တာဝန်ယူတယ်ကျွန်တော်ကေနုနေပြည်တော်ကျွန်တော်ဝင်ကောက်ဖို့အတွက်တက်ဆိုင်ရာအဖွဲ့အစည်းခေါင်းဆောင်တွေညီတိုင်းနေတယ်ဒါကလည်းရခိုင်73နဲ့ကွာတဲ့ကွာချက်တွေပေါ့ဗျာဟုတ်ကဲ့အဲ့ညာမှာလည်းကျွန်တော်တို့ဒီစိုးရင်ပူပန်မှုရှိနေတဲ့ကိစ္စတွေကျွန်တော်တို့ကြားသိနေရပါတယ်ဟုတ်ကဲ့သူသဖြင့်အဲ့ဒီမိကုန်းနေပါပေါ့နော်မိမိကဘယ်လူမျိုးထဲမှာပါလဲဆိုတဲ့ဟာကိုကျွန်တော်တို့ဒီကသတ်မှတ်ပြီးထားတဲ့ဒီကုတ်နံပါတ်နေနဲ့ဒါဖြည့်ပြရအောင်ခုမှရှမ်းပမာဆိုရင်ဒါတို့ကအရင်ရှမ်းနေပေါ့နော်အမေသူတို့အာကျွန်တော်တို့ဒီမှာတရားဝင်ကရှမ်းပမာပဲသတ်မှတ်ထားတာဟောသူတို့ဒါရှမ်းဒီတတ်မှတ်ပြပါဆိုရမျိုးနောက်တစ်ခါဒီဇူမီယာသူ့ကိုချင်းအုပ်စုထဲမှာမထည့်ပါနဲ့သူကသူ့အတူတတ်တတ်
ชิมบีเนี่ยมาเรียนไทยเนี่ยตัวต่อสูงมีสุดเลยแต่ในนั้นจะมีอันนี้เนี่ยต้องสุดยอดมีอยู่นอกจากที่ตัวเวดูมีสูงกว่ามีมาสกัดเปลี่ยวไปไหมเนี่ยมีมาสกัดเปลี่ยวได้จริงๆอันนี้ต้องสุดยอดมีอยู่เลยเราจัดที่อะไรอ่ะอันนั้นเนี่ยพัฒน์เราวิญญาณเปลี่ยวไปสิ่งจัดจริงๆจิตสุดที่บาร์เลยอ่ะดูมีโอกาสอะไรอย่างเนี่ยเลยเปลี่ยนมาเลยโอเคสำหรับทุกคนเลยโอ้ชิมบีอะไรก็แล้วเราไม่มีจะเลยเปลี่ยนเปลี่ยนมาป่ะส่ว
ပြောတော့တကြောင်တချို့ကလည်း135မျိုးဆိုတာမရှိတော့ဘူးအချို့လူမျိုးတွေမရှိတော့ဘူးဒီ135မျိုးတွေမှာမပါတဲ့လူမျိုးတစ်တည်းလည်းထပ်ပြီးတော့အရင်မကောက်မိတာလည်းဖြစ်ဖြစ်ပေါ့ဒါတွေထပ်ပေါ်နေတယ်ဒီအတွက်ဘလို့ဆောင်ရွက်ပေးမလဲဆိုတဲ့ဒီလိုမျိုးကိုမျိုးတွေရှိတယ်လွတ်တော်မလို့ဒီမျိုးကိုနေကျွန်တော်တက်ပါတယ်ဟုတ်ကဲ့အဲ့တော့နံပါတ်1က ဒီတရာ35မျိုးကိုကျွန်တော်တို့ကဘာကြောင့်အခြေခံကိန်းကဏ္ဍဖြစ်အသုံးပြရလဲဆိုတော့ဒါကိုဘရစ်ရှ်ကိုလိုနီလက်ထက်ပေါ့နော်1935မျိုးရှိတယ်လို့ဒီပြခဲ့တာပေါ့နောက်ပြီးတော့ဒီဘက်မှာလည်းအစင်းစင်းမော်နော်ဒီကျွန်တော်တို့အစိုးရအဖွဲ့အစည်းတွေတက်ဆိုင်ရာသမိုင်းတူတည်တည်တယ်ပေါက်ဆံကြီးတိုင်းပြီးတော့လောလောဆယ်တော့135မျိုးရှိတယ်ဟေးဆိုပြီးထုတ်ပြန်တာဟုတ်ဆိုတော့ဒါအခြေခံကိန်းလောလောဆယ
ဒီတစ်ခေါက်စီကောက်ပါပဲအဲ့တော့ကျွန်တော်ဆိုလိုတာကတရား 2019年မလာကောင်ကစပြီးမြန်မာနိုင်ငံမှာ၎င်းစင်းကောက်ခံတာတွေလှုပ်သွားမှာဖြစ်ပြီးတော့နိုင်ငံတကာစံချိန်စံညွှန်းနဲ့လူအခွင့်အရေးကိုလေးစားဆောင်ရွက်သွားမယ်အကြောင်းလူမှုကြီးကြပ်ရေးဌာနပြည်တော်စုဝန်ကြီးဦးခင်ကြီးကဗီအိုကိုပြောပါတယ်ပြည်တော်စုဝန်ကြီးဦးခင်ကြီးကိုဗီအိုဒရင်တော့ဦးတော်နေငင်းကတီးတန့်တွေ့ဆုံမေးမြန်းထားတဲ့ဒုတိယပိုင်းကိုဆက်လက်ကြည့်ရှုနိုင်ပါပြီခင်ဗျာနောက်တစ
ที่ใดไม่ได้กูจะรู้กลั่นตัวก็ภายในผู้มองสามเด็ดที่ทราบเช่นเดียวดีมาเลยโอ้ UNFP บอก United Nations Fund for Population ภายในเนี่ยเป้าสั่งยี่เดียวมูลในลูกดอกลูกเต็มยานี่ค่ะในงานสัญญาสันนิษฐานได้ถวายค่าในตัวผู้ชายแล้วไอเทมลูกของเขาเรียกว่าเพื่อไปได้ International Technical Advisory Board สมมติในงานนี้ปีนี้อาจารย์บีอภัยบอกอันนี้เพื่อมาในงานมองสลีในงานบ้างอันนี้เพื่อแล้วจะรู้เนี่ยมาจากคณะลูกเด็กลูกสองเจ็ดคู่จีบผมมาในงานงานสัญญาสัญญาลาบีได้ค่าในจะรู้เลยปีก่อนเรื่องงานชาวเอกาเป็นที่พยายามจะรู้เนี่ยซีวีลงตัวเลยเป็นเช่นการในงานงานโนมัสแตนเนี่ยยี่เดในงานงานสัญญาสัญญาเนี่ยยี่เดเนี่ยผมจะรู้ปีนี้ชินเนี่ยใกล้ยิ่งกว่าชีเดสัตย์พี่ที่รู้ลูกเด็กด้วยเจ้าจะรู้ที่นี่ลูกถ้าตัวการเล็กขนาดนั้นโนมสุดเลยผมมาตักชีดีเดียวผมลูกที่ยากจะรู้ลูกคตู้มาลดระดับจุดสูบแบ่งไม่ใช่เลยยืดเชื้อแบ่งไม่ใช่เลยบ่อันนี้ผมมาเช็คกันเลยบ่สรุปคุณอาจจะดูบ่อะไรดีดูมีโอสุกาตู้นามะดาวเทพีบ่มาซูบีคุณอาจจะดูแต่ก็เชื่อว่าสุดเนี่ยมาซูสุดละป่ะเลยเชื่อว่าสุดเนี่ยมาดูมีว่างาเส้นเนี่ยตู้มีจีนเอาซูบีก็แต่ตู้ซูรู้เทพีบ่ซูเทพีบ่รู้เบอร์เรื่องลูกชิ้นจันรัวเทพีเนี่ยมาเลยแล้วเบลูมีโอสุกาเราตัวเบอร์เรื่องลูกไม่ชิ้นส่วนที่ลูกสุกาเปลี่ยนตัวมาถ้าบีอัดเต็มเทลาราชิลูเช่ถ้าบีโรดีเนี่ยมาอัดเต็มปอลามาไปไอ้เราจะเขียนชี้แก่บุตรเตียงอาเซตุบิโอมาสโลโมมานราลีเลยที่มาพิโนยามะล่ะมาพิโอโรลูพิโอเกตัวเรลูบิโอเลยที่มาเชียนชิเบะพิโอเรตัวจังอัดเต็มยามิโรปอลูเลยเชียนชิเบะส่วนที่เตียตุ้งเซงานยูดีที่จันโรเซงเขาเดลุงงานปีนี้ก็มาดูที่อาเซนถ้าบีโรที่มัวเป็นสัสยามะที่ได้มาดีด้วยล่ะไอ้เราอัดเต็มเทเรพุสิยาเบย์พุสิมาปานิดเรสวาตีจ้าตังวันชีเดือดทับจะสวยนี่ยามกิสับเจนเบลีมิวส์ว่าเราจันนว่าเบลีมิวส์เราป้าจีเนสวยนี่จานีจันนว่าแต่กองเสียงเขาถ้าเราคุณอาเจอเนี่ยไหนกันนะการสัญญาสัญญาเนี่ยลาลูกีบมาบุตรีบีดอจันนว่าเจอตัวลูกีเนี่ยพื้นซีมูกพอทุราพีเดือดจังลูกีบเราชีเดเลยพื้นซีมูว่าจันนว่าไหนกันมาลูกมิวส์พื้นซีทาร์เอชินีเดียเบชินีชีเดเลยมาดูกูแบบพื้นซีจีเนี่ยกูจันนว่าอันนี้ทาร์เอชินีเนี่ยจะให้ทาร์กูเปลี่ยนลูกยามาရွှေပြောင်းမိသားစုတွေပေါ့နော်သူတို့တွေကဒီနေ့တော့ဒီနေရာမှာရှိနောက်နေ့ကျဟိုနေရာမှာတောက်တဲ့အခါမှာ
ก็อยู่กูก็ที่ปฐมเนี่ยมาตรงว่าไปตรงว่าเลยก็ไม่ดุจยาเนี่ยจ้างเลยตัวรู้ไหมถ้าเกิดเดชามีตัวรู้จะเป็นเอนทรีทัวร์มิวอยู่ป่ามันเอ็ดดิโลดับเบิลเอนทรีมาเปลี่ยวลงมาบ่โอเคแล้วก็ไม่สนิทกันตัวรู้ว่าอาจารย์สั่งรีบอยู่ใครเลยบ่เนาะไอ้ที่หาเดียวรู้ก็กดดีพ่วยไปรู้เสียก่อนเดชามีเลยลงไปดุจยากับพ่วยซีอยู่ก็ทำบ่พ่วยซีตัวรู้จะรู้ตามรู้รู้เจ็ดตาพ่วยรู้แล้วจะรู้ดีเจ้าหนาวรู้รู้แล้ว
no. Dilo hotel, motel, dilo gongs on the Oma Susu Sisi, she needed. Uba in my city, Hababia, no. Dilo opposite you called the city. Tatia got the tore money. Tarantino to the Tatani Valo, she made it, General Jamia, Tingla Manu, and out the door, Yashi, a cottage city. Not qua Inji Yaji, Una Tijamishi, Poku Yamo, or Tonya Saton to be a bawe, and I need a cocktail for you. ကျွန်တော်ကိုခွဲပြီးကောက်ဆိုတော့ဒီလူတွေကဒီနေရာမှာရှိပြီတဲ့နောက်တနေရာထပ်ပြီးပြောရင်ဟိုနှစ်ခါတော့မထပ်နိုင်ဘူးတစ်ခုပဲရှိတာပေါ့နော်ဟိုသူကသူကောက်ခံပြီးတဲ့ဥစ္စာကိုထပ်ပြီးတော့မေးလိုက်မေးလိုက်ဖြေနေမယ်ဆိုရင်တော့တော့ထပ်သွားနေတာပေါ့အဲ့လိုမဖြစ်နိုင်အောင်တော့ကျွန်တော်တို့ကဒီပပ္ပစီတီကမ်ပိန်းလို့ခေါ်တယ်အတိပညာပညာတွေပေါ့ကျွန်တော်ရှေ့ဟိုလိုက်ဘူးချိန်ဖန်များစ
ဒီခက်ခဲမျိုးကိုဒီဒေသခံတွေဥပမာဆိုရင်ကျွန်တော်ရခိုင်ပြည်နယ်မှာဆိုရင်တွားရောက်ကောက်ယူဟိုလက်မခံဘူးလို့ကျွတ်တင်ကြွေးကြော်နေတဲ့နေရာတွေရှိတယ်ဆိုတော့အဲ့ခက်ခဲမျိုးကြောင့်ဘယ်လိုကြော်သွားဖို့စီစဉ်ထားပါလဲကချင်ပြည်နယ်မှာကြောက်တယ်လို့ရခိုင်ပြည်နယ်မှာကြောက်တယ်ကချင်မှာတော့ကျွန်တော်တို့ကောက်တဲ့နေရာတွေကြိုးပါပါတယ်ဟုတ်ကဲ့အဲ့တော့ကျွတ်နေရာလဲကျွန်တော်တို့ဟိုပ
တယ်အခြားသောပြိပက္ခဖြစ်တဲ့နေရာတွေကျွန်တော်စမ်းပြီးတော့ကောက်ကြည့်တာရှိတယ်အဲ့ဒါကြီးကျွန်တော်တို့အဆင်ပြေတယ်ဟိုရခိုင်မှာကျတော့ကျွန်တော်တို့ကဟိုစစ်တွေတခုပဲအလုပ်ခဲ့တာလေဆိုတော့စစ်တွေကတော့အဲ့ဒီတော့နည်းနည်းလေးဟိုအုပ်စုမစုကြပါနည်းနည်းပြတ်သွားလေးရှိတော့ကျွန်တော်တို့လုံနေတဲ့ဥစ္စာအကောင်းနဲ့အဆိုးဖြစ်ပဲပေါ့လေလက်ရှိအခြေအနေကတော့ဟိုကျွန်တော်တို့ကဟိုဒီဘက်ရခိုင် community ဘက်ကဒီဘက်ကဘင်္ဂလီ community ဘက်ကနှစ်ဘက်ကိုကျွန်တော်ဆွေးနွေးကြည့်တယ်ရှိပါတယ်ဟုတ်ကဲ့ဆိုတော့အချမ်းမြင့်ကတော့ကောက်တာကိုလက်ခံပြရဲ့လို့ကျွန်တော်တို့ဒီလိုသိရတယ်ဘာကြောင့်လဲဆိုတော့ဟိုဒီတကောင်ရှင်းလုပ်ငန်းစဉ်ကလေဒါကျွန်တော်ကြုံလို့ပြောပြတာဟုတ်ကဲ့အားလုံးပါဝင်ခွင့်ရရှိတဲ့တခုစီတော့လုပ်ငန်းစဉ်ပဲအချို့လုပ်ငန်းစဉ်တွေဆိုအသက်ရခတ်တာရှိမှာတော့နော်ဒီလုပ်ငန်းမှာကျွန်တော်ဒီလောက်အသက်ရှိမှာပါဝင်ခွင့်ရတယ်ဒီဥစ္စာကတော့ဒီမလာ29ရက်ညတကောင်အချင်းစပြီးတော့မွေးတဲ့ကလေးလေးရတယ်တက်ရှိတင်ရှားရှိနေတဲ့လူတွေအားလုံးကပါဝင်ကြတာဖြစ်တဲ့တော့မပါရင်မပါတဲ့လူကပဲအခွေးဟိုလက်လွတ်သွားမယ်တဘောမျိုးဖြစ်နေတယ်ဆိုတော့ဒီဥစ္စာကဟိုရတော့ရခဲ့ကိစ္စလို့ဖြစ်နေတာပေါ့နော်ဒါကျွန်တော်တို့ကနှစ်ပေါင်း30မှာတခါလောက်ရတယ်နောက်တက်လဲသူ့ရဲ့ဟို procedure ရ10နှစ်မှာတခါလောက်ရမှာနောက်10နှစ်ဆိုတော့လဲဒါလုတ်ဖြစ်ခြင်းလုတ်ခြင်းဘယ်လိုဖြစ်ဘာဖြစ်ပေါ့လုတ်ဖြစ်တော့မှာ10နှစ်မှာလောက်ရမှာဆိုတော့ဒီနောက်တော့ chance ကောင်းတဲ့ခါမျိုးကြီးပေါ့နော်ဟိုအကောက်မခံရင်တော့ကျွန်တော်ပြောတယ်ဟိုအကောက်ခံတဲ့ပြည်သူပြည်သားတွေနဲ့ဒါမသိဘူးလို့ကျွန်တော်ဒီလိုဆရတော့ဒီချက်တွေအတွက်လက်ခံနားလည်အောင်ကျွန်တော်အရှိန်ပြပြီပြည်သူတွေနားလည်အောင်ကျွန်တော်ရှင်းပြပါမယ်ခင်ဗျာနားလည်မှုရှိတာနဲ့အမြနော်ပြည်သူတွေအကျိုးတက်ဆောင်ရွက်တယ်လို့နားလည်တာလည်းအမြဒီကိစ္စအဆင်ပြေမယ်ထင်ပါတယ်ကျွန်တော်ကိုမကျင်နိုင်ရင်ဘသူ့ကိုမကျင်နိုင်ရင်မကျင်နိုင်လို့ဆိုပြီးမလွတ်ကောင်းတဲ့အရာမှမဟုတ်ပဲတော့ဒီကိင်္ဂနာကျွန်တော်သုံးမဲ့ခါလည်းပုတ်ဘူးလေကျွန်တော်လည်းမကောက်ဘူးကျွန်တော်နောက်မှရှိတဲ့လူတွေအစင်စက်တောင်းမှရှိတဲ့လူတွေအစိုးရဆက်စပ်ကဒီကိင်္ဂနာမှာကိင်္ဂနာကိုသုံးတော်မှဖြစ်တဲ့အတွက်ကြောင့်ဘသူကိုမကျင်နိုင်လို့ဟုတ်တယ်မလားအော်တည်ကျင်လို့မေးလို့ဖြည့်ရှင်းရတာကလွဲလို့မကျင်တတ်လို့အကောင့်မခံရင်ကိုပဲခွေးတွေလက်လက်ဆုံးရှုံးသွားမယ်ဆိုရအချက်ကိုတည်တိကျကျွန်တော်တို့ပြည်သူတွေနားလည်အောင်ကျွန်တော်စူးစမ်းပါမယ်ဒီလိုနားလည်တဲ့အမြဒီလုပ်ငန်းစဉ်ကအောင်ပြီမယ်အဲ့လိုကျွန်တော်တို့ဒီလိုယုံကြည်ပါတယ်ခင်ဗျာကျေးဇူးတင်ပါဟုတ်ကဲ့ကျေးဇူးတင်ပါ